အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်အရောက်တိုင်းဖះကောင်းကြည့်ပေးပါစေဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာကမနေ့ညမှာဝိညာဉ်တော်ဆင်းလာလို့ကျွန်တော်ကိုမျက်တပါပေါက်ကြစေတဲ့အကြောင်းအရာကိုကျွန်တော်ဝေမျှခြင်းနဲ့အဖခမဲတော်ရဲ့เนาะချစ်ချင်းမိသားကိုခံစားရပြီးမှကျွန်တော်ကိုမျက်တပါပေါက်ကြစေတဲ့အကြောင်းအရာကိုဒီနေ့ကျွန်တော်ဝေငှခြင်းပါတယ်နံပါတ်1ကပါလဲဆိုရင်မိပါမယ်ဝိညာဉ်နံပါတ်2ကအမေဝိညာဉ်နံပါတ်3ကအဖေဝိညာဉ်နံပါတ်4ကနော်ကိုကိုကိုအာကိုတဲ့ဝိညာဉ်နံပါတ်5ကပါတာရေးဝိညာဉ်အဲ့ဒီဝိညာဉ်5ခုအကြောင်းကိုကျွန်တော်အလင်းပေးချင်ပါတယ်နံပါတ်1ကမိပါမယ်ဝိညာဉ်ကျန်းစာကတင်းတို့ကိုမိပါမယ်ဖြစ်စေခြင်းကငါဟာပြစ်ထားမထားဘူးလို့ကျန်းစာကပြောပါတယ်ဒီနေ့ဒီအထဲမှာပျောက်တော့သားအကြောင်းကိုပဲကျွန်တော်တို့အလင်းပြန်ပြီးမယ်ပျောက်တော့သားအထဲမှာအဖေဟာသားမယောက်ရှိတယ်သားအကြီးဟာလိမ့်လိမ့်မှမှနဲ့အဖေအိမ်မှာအလုပ်ကူတယ်သားအငယ်ဟာအဖေရဲ့အမွေကိုတောင်းပြီးမှနော်အဝေးပြည်ကိုသွားပြီးမှနော်ဆိုတော့ဖြုံတည်တယ်မိုက်တယ်နော်မိန်းမတွေပွေရှုပ်တယ်ပျော်ပါးစားတယ်နော်ဆိုတော့သားနှစ်ယောက်စလုံးကနော်ဒီတားနေရစလုံးတူနေတဲ့အရာကပါလဲဆိုရင်သူတို့မှာမိပါမဲ့ဆိုတဲ့ဝိညာဉ်ရှိတာဖြစ်တယ်။တားငယ်လဲသူကမိပါမဲ့လို့ခံစားရတယ်။ဘာကြောင့်လဲဆိုရင်သူအိမ်ပြန်သွားရင်သူ့အဖေလက်ခံမလားမလက်မခံဆိုသူမတိချဘူး။ဆုံးတာဆုံးဖြတ်တာသူမတိချဘူး။သူဆုံးဖြတ်ချက်ချပြီးတော့သူပြန်လာတယ်။သူ့တော်လည်းအဖေကသူ့ကိုလက်ခံမလားသူ့ကိုချစ်မလားတားလို့လက်ခံမလားမဟုတ်လဲသူကကျွန်လို့ပဲထားမလားမတိဘူး။ဒါကြောင့်သူစိတ်ထဲမှာကအနှိမ်ဆုံးနေရာမှာ तू မန်းတယ်အဖေအိမ်မှာပဲကျွန်သွားလုံမယ်လို့ပြောတာဖြစ်တယ်ဆိုတော့အဲ့မှာအသားငယ်လေး तू မှာမြေပါမယ်ဆိုတော့နော်ခံစားချက် तू မှာရှိတယ်အဖေမိတာမရဘူးပေါ့နော်ဒါအကြီးလည်းမြေပါမယ်ဝိညာဉ်ရှိတယ်ဆိုတော့အဖေအိမ်မှာတကောက်ကအမှုတော်ဆောင်နေပြီမဲ့အဖေသူ့ကိုချစ်တယ်ဆိုတော့မခံစားရဘူးဖြစ်တယ်ဒါနှစ်ယောက်စလုံးကတူနေတဲ့အရာကပါလဲဆိုရင်မြေပါမယ်ဝိညာဉ်ဆိုတော့မြေပါဝိညာဉ်ရှိတော့ကြောင်းအဖေကတော့အတူတူချစ်တယ်။တားငယ်လည်းချစ်တယ်၊တားကြီးလည်းချစ်တယ်။ Okay နော်။တားငယ်ဆိုးလို့တားငယ်ရဲ့အဆိုးကြောင့်အဖေရဲ့အချစ်လည်းမလျော့သွားဘူး။နော်။တားကြီးရဲ့အကောင်ကြောင့်အဖေအချစ်လည်းပူမလာအောင်။ဆိုတော့ဆိုးလို့ချင်တာကဖခင်ကကိုယ့်ကိုချစ်တဲ့အခါမှာကိုယ့်ရဲ့အဆိုးအမိုက်ရှိလို့ဖခင်ကမုန်းသွားတာလည်းမရှိဘူး။အယံကောင်းအောင်လုပ်တဲ့ဖခင်ကချစ်လာတာမဟုတ်ဘူး။ငါတို့ဟာသူ့သားဖြစ်လို့ချစ်တယ်။ Hallelujah.တင်ဟာသူ့သားဖြစ်လို့သူချစ်တာဖြစ်တယ်တင်ဆိုးမိုက်လို့သူမချစ်တာမဟုတ်ဘူးအချစ်ရောသွားတာမဟုတ်ဘူးတင်ကောင်းလာလို့အချစ်ပူလို့မရဘူးသူဖြစ်တဲ့အတိုင်းသူချစ်တယ်သူဟာချစ်ချင်းမေတ္တာဖြစ်တော့ကြောင့်တင်ဟာသားနဲ့တော်ဆက်ခွင့်ရှိတော့ကြောင့်သူချစ်တာဖြစ်တယ်ဒါကြောင့်အဖေရဲ့မေတ္တာပေါ်မှာလုံခြုံစွာနေပါဒီသားနှစ်ယောက်စလုံးဟာအဖေမေတ္တာမရခဲ့ဘူးသားအငယ်ကတော့အဖေမေတ္တာကိုခံစားရသွားပေမဲ့သားအကြီးဟာမိပါမယ့်ဝိညာဉ်ရှိနေသေးတယ်အဖေပျော်ပွဲထဲမှာ तू မလာဘူးဆိုတာကိုကျွန်တော်တွေ့ရတယ်။ဒီသားနှစ်ယောက်စလုံးတူနေတဲ့အရာကပါလဲဆိုရင်ကိုအားကိုကိုးမယ်ဆိုတဲ့ဆုံးဖြတ်ချက်ဖြစ်ပါတယ်။ကိုအားကိုကိုးတဲ့ဝိညာဉ်နော်ပါရာယေဝိညာဉ်နော်ကိုအားကိုကိုးတဲ့ဝိညာဉ်ပါရာယေဝိညာဉ်တားကလည်းအဖေစီကအမွေကိုတောင်းပြီးထွက်သွားတဲ့ခါမှာငါကူပဲငါအားကိုတော့မယ်။ငါအဖေကိုအားမကိုတော့ဘူးဆိုတဲ့အတိတ်ပဲဖြစ်ပါတယ်။တားအကြီးကလည်းငါအချစ်တလောက်ကောင်းတာအဖေဘာလို့ငါကိုမချစ်တာလဲ။ตาจีละกูอากูกูเรตาငယ်ละกูอากูกูเรโอเคเนาะกูอากูกูเรวิญญาณရှိတော့จ้าဒီနေ့အဖေရဲ့မေတ္တာကိုသူတို့ကမခံစားရဘူးဒီနေ့တင်ဖခင်ရဲ့မေတ္တာထဲမှာလုံခြုံစွာနေပါတင်းရဲ့အချင်းကိုတော့ focus တော့မလုံနဲ့အချင်းကောင်းကိုလည်း focus မလုံနဲ့အချင်းဆိုးကိုလည်း focus မလုံနဲ့ဖခင်ကတင်းအချင်းဘယ်လိုမျိုးပဲရှိရှိဖခင်ကချစ်ပြီးသားဆိုတာကိုသိဖို့လိုပါတယ်กูอากูกูเรวิญญาณပြီးတဲ့ခါမှာမိပြီးတဲ့ခါမှာမိပါမယ့်ဝိညာဉ်ပြီးသွားပြီเนาะပြီးတဲ့ခါမှာကျွန်တော်တို့ကိုအားကိုကိုတဲ့ဝိညာဉ်ပြီးတဲ့ခါမှာအမေဝိညာဉ်အမေဝိညာဉ်ဆိုတာပါလဲဆိုရင်เนาะအမေဆိုတာကိုကလေးကိုပဲချစ်တယ်အဖေဆိုတာကလေးတိုင်းကိုချစ်တယ်โอเคเนาะဥမာအဖေတယောက်ကမိန်းမနှစ်ယောက်တယောက်ယူထားတယ်ဆိုရင်အဲ့ဒီအဖေကပဲမိန်းမနဲ့ရတဲ့ကလေးဖြစ်ဖြစ်သူကကြိုက်တယ်ဟုတ်တယ်เนาะဒါပေမဲ့မိန်းမကကိုကလေးကိုပဲချစ်တယ်တခြားမိန်းမနဲ့ရတဲ့ကလေးကိုမချစ်နိုင်ဘူးအများဖြစ်အမေဝိညာဉ်ကအမေဝိညာဉ်ရှိတဲ့လူကကိုယ်ကိုင်းကနာလူပဲချစ်တယ်။နှစ်ချင်းဆိုနှစ်ချင်းပဲချစ်တယ်။အေဂျီဆိုအေဂျီပဲချစ်တယ်။နော်။ငါတို့အဖွဲ့ကိုယ့်အဖွဲ့အာစီဆိုအာစီပဲချစ်တယ်။
အင်္ဂလိပ်ကဆိုအင်္ဂလိပ်မဲ့ချစ်တယ်ကိုလူမျိုးပဲချစ်တယ်ကိုအမျိုးပဲချစ်တယ်နားလဲလားအဲ့ဒါအမေဝိညာဉ်ရှိတဲ့သူဖြစ်တယ်အဖေဝိညာဉ်ရှိတဲ့သူကအယောက်တိုင်းကိုချစ်တယ်ငါတို့အဖေဟာအာစီကိုလည်းချစ်တယ်အင်္ဂလိပ်ကကိုလည်းချစ်တယ်နစ်ချင်းလည်းချစ်တယ်နော်အီဂျီလည်းချစ်တယ်ပေကိုင်းကနာပဲချစ်တယ်တင်းခံယူချက်မိုင်းလည်းချစ်တယ်မန်လည်းချစ်တယ်အကျင့်ကောင်းလည်းချစ်တယ်အကျင့်မကောင်းလည်းချစ်တယ်ဒါပေမဲ့ငါတို့ကအမေဝိညာဉ်ရှိတော့ကြောင့်တခြားကိုင်းကနာလူကငါတို့မချစ်နိုင်ဘူးတခြားလူမျိုးကငါတို့မချစ်နိုင်ဘူးဘာကြောင့်လဲဆိုရင်အမေဝိညာဉ်ရှိတဲ့အမှုတော်ဆောင်ဟာကိုယ့်အသင်းအဖွဲ့ကိုပဲချစ်တယ်နော်ပြီးတော့ကိုယ့်ကိုအလုံငွေပေးတဲ့လူပဲချစ်တယ်ကိုယ့်ကိုမပေးနိုင်တဲ့လူကိုမချစ်ဘူးနော်ဆိုတော့ဒီနေ့အမှုတော်ဆောင်တော်တော်များများဟာအမေဝိညာဉ်ရှိထားတော့ကြောင့်ကိုင်းကနာတွေကွဲတယ်ဟုတ်တယ်မလားအဖေဝိညာဉ်ရှိတဲ့အမှုတော်ဆောင်ဟာကိုင်းကနာတိုင်းကိုချစ်တယ်လူကိုချစ်တယ်ချစ်တော့ကြောင့်နှဆိုးမောင်းထုတ်ပေးတယ်ချစ်တော့ကြောင့်ယောဂငင်းစီလေကြွားချင်လို့မဟုတ်နော်ကြွားချင်လို့မဟုတ်ဘူးဖះကဘလို့တကူကြည့်တယ်ဆိုပြချင်လို့မဟုတ်ဘူးလူကိုချစ်တော့ကြောင်းနှဆိုးမောင်းထုတ်ပေးတယ်လူကိုချစ်တော့ကြောင်းအနာယောဂငင်းစီလေဟုတ်တယ်နော်လူတင်းတို့ကိုကျွန်တော်ချစ်တော့ကြောင်းအလင်းလာထုတ်ပေးတယ်လေဟုတ်တယ်မလားကျွန်တော်နာမည်ကြီးချင်လို့မဟုတ်တာဟုတ်တယ်မလားကျွန်တော်ကနာမည်ကြီးပြီလားကျွန်တော်နာမည်ကြီးချင်လို့မဟုတ်ဘူးတင်းတို့ကိုကျွန်တော်ချစ်လွန်းလို့အလင်းလာထုတ်ပြတာဖြစ်တယ်ဒါကြောင့်မို့ဒီနေ့ချစ်ချင်းမေတ္တာကကျွန်တော်တို့ရဲ့ရွေ့လျားခြင်းဖြစ်တယ်ဒါကြောင့်ဒီနေရာမှာအဖေဝိညာဉ်ကတော့ကတိတိုင်းကိုချစ်တယ်။ဒါကြောင့်မို့ဒီနေ့ဒီမှာရှိတဲ့သူများငါတို့ကောင်းကင်ဖခင်ရဲ့မိသားကိုနားလည်ပါ။အဖေဟာကိုင်းကနာတိုင်းကိုချစ်တယ်နော်။ဆရာတိုင်းကိုချစ်တယ်နော်။ဒါကြောင့်ဖခင်တုံးတဲ့ဆရာလည်းချစ်တယ်မတုံးတဲ့ဆရာလည်းချစ်တယ်နော်။တကူပြနိုင်တဲ့ဆရာလည်းချစ်တယ်တကူမပြနိုင်တဲ့ဆရာလည်းချစ်တယ်နော်။အမျိုးမျိုးတော့ပါစကားပြောတာလည်းချစ်တယ်မပြောတာလည်းချစ်တယ်နော်။ငါတို့ကလေဘာဖြစ်လို့ကွဲပြားနေတယ်လဲ။အဖေရဲ့ဝိညာဉ်ကတော့မရတော့ဖြစ်တယ်။အဖေဟာငါ့ကိုဘလောက်ချစ်တယ်လဲဆိုတာအဖေကကိုယ်သားသမီးတိုင်းပေါ်မှာချစ်တဲ့ဝိညာဉ်ကတော့မရတော့ကြောင်းငါတို့သူများကိုမချစ်နိုင်တာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်အလင်းထုတ်ပြချင်တာကဖယားရှိလာတဲ့အခါမှာပါတာရေးဝိညာဉ်နဲ့မလာနဲ့။နားလေလားပါတာရေးဝိညာဉ်ဆိုတာပါလေ။ဖယားကိုဆွတ်တောင်းရင်လဲနော်အရှိကြီးတောင်းတယ်။အဲ့ဒါပါတာရေးဝိညာဉ်ဟုတ်တယ်နော်။ကောင်းကင်ဘုံ၌ရှိတော်မူသောအဖလို့ပြောလို့ပြီးတဲ့အရာကိုကောင်းကင်ဘုံ၌ရှိတော်မူသောမနေ့ယနေ့နောင်ကာလမှပြောင်းလဲနော်ဘုံတကောကုံပုတ်တွေတော့မထဲနဲ့လေဟုတ်တယ်လားတင့်အဖေပေါ်ရရင်ဒေါက်တာပေါ်ရရင်တင့်အဖေနာမည်ပဲခေါ်တယ်လေအဖေရဲ့ဒေါက်တာနာမည်မခေါ်တယ်ဟုတ်တယ်မလားဟုတ်တယ်နော်ဒေါက်တာဘယ်သူမခေါ်လေကုံပုတ်တွေတော့မထဲနဲ့လေဖယားကိုခေါ်ရင်ဖယားကိုကုံပုတ်တွေတော့မထဲနဲ့โอเคနော်အရစ်ရှည်တယ်နော်ပေးများတယ်ကြားလားဆူတောင်းရှည်တယ်ယိုးယိုးပဲတောင်းကိုအဖေနဲ့ကိုစကားပြောတယ်လို့ပဲအဲ့ဒါကအဖေဝိညာဉ်ရတဲ့သူဖြစ်တယ်ပါတာရေးဝိညာဉ်ရှိတဲ့လူကဆူတောင်းလဲအရှိကြီးတောင်းတယ်ပါတာရေးဝိညာဉ်ရှိတဲ့သူကနော်အယံကိုင်းဆိုင်တယ်တလိကိုင်းဆိုင်တယ်လုံးဝအမမခံဘူးကိုင်းကိုင်းဆိုင်တယ်ဒါပေမဲ့ဖယားနိုင်မိတာရမရှိဘူးဖယားကိုမချစ်ဘူးဖယားမေတ္တာကိုမခံစားရတာဖြစ်တယ်ဒါကြောင့်ဒီနေ့ဒီမှာရှိတဲ့သူများဒီနေ့အဖေဟာတားငယ်လည်းချစ်တယ်တားကြီးလည်းချစ်တယ်အဖေဟာအာစီလည်းချစ်တယ်အင်္ဂလိပ်ကလည်းချစ်တယ်နစ်ချင်းလည်းချစ်တယ်အာစီလည်းချစ်တယ်နော်အေဂျီလည်းချစ်တယ်ခွစ်တော်အတင်းတော်လည်းချစ်တယ်နော်တရင်ကောင်းလည်းချစ်တယ်ငါတို့အဖေဟာကိုင်းကနာတိုင်းကိုချစ်တယ်ဆရာတိုင်းကိုချစ်တယ်အဲ့ဒီအဖေနှလုံးသားရပါစေအလင်းရကြပါစေငါတို့အဖေကောင်းကင်အဖေဟာတင့်ကိုချစ်တယ်โอเคနော်ငါသားမစိုးရိမ်နဲ့မကြောက်နဲ့တင့်မပြောင်းလဲလို့လည်းမစိုးရိမ်နဲ့မလူမြောက်တင့်လည်းမစိုးရိမ်နဲ့နော်တင်ခါယူချက်မိုင်းလည်းမစိုးရင်နဲ့เนาะတင်မနဲ့လည်းမစိုးရင်နဲ့အဖေတင့်ကိုချစ်တယ်ဆိုတာတင့်အကျင့်ကောင်းတာလည်းမဆိုင်ဘူးတင့်အကျဉ်းဆိုးတာလည်းမဆိုင်ဘူးတင့်ဟာအဖေရဲ့သားမလို့အဖေချစ်တာဖြစ်တယ်ဒီနေ့ကောင်းကင်အဖေတင့်ကိုစကားပြောနေတယ်အဖေတင့်ကိုအရာချစ်တယ်အဖေရင်ခွင်ထဲမှာလာပါလုံခြုံစွာအိပ်ပါအဖေကောင်းကင်မှာတင့်အတွက်အိမ်တွေပြင်ဆင်ထားနေတယ်မကြခင်အဖေလာခေါ်မယ်အဖေတင့်ကိုပြစ်မထားဘူး။တန်ရှင်တော်ဝိညာဉ်တော်ကိုပို့ပေးပြီးမှအပဟုခေါ်ရတော့ဝိညာဉ်ကိုအဖေထည့်ထားပေးတယ်။ဒါကြောင့်အဖေကိုခေါ်ရင်အပလို့ခေါ်ပါ။ဘဒုကိုမှအပလို့တော့မခေါ်ပါနဲ့။သူများအပလို့အခေါ်လည်းမခံပါနဲ့။ငါသား။ဘဒုကိုမှအပလို့မခေါ်နဲ့။ငါကိုယ်သာအပလို့ခေါ်ပါ။သူများအပလို့ခေါ်ခြင်းကိုလည်းမခံပါနဲ့။ကောင်းကင်ဘုံမှာရှိတဲ့ဖခင်တန်တင်းရဲ့အပဖြစ်တယ်။ငါသားမကြောက်နဲ့မစိုးရိမ်နဲ့အဖေတင့်ကိုအယံချစ်တယ်။ Okay နော်။ငါသားမကြောက်နဲ့မစိုးရိမ်နဲ့မယုံကန်နဲ့လုံခြုံစွာနေတာ။အဖေကိုစိတ်ချပါ။အဖေကိုစိတ်ချပါ။
အဖေတင့်ကိုအရာချစ်လွန်းလို့ယေရှုကိုတောင်ဆွန့်လိုက်တာဖြစ်တယ်။ယေရှုကိုတောင်အသက်နဲ့ကိုလဲပြီးချစ်တာဖြစ်တယ်။အဖေဟာတင့်ကိုဘလောက်ချစ်တယ်လဲဆိုတော့တားတော့တပါးတိတော့တားတော့ကိုတော့မနှမျောပြီးတော့တင့်ကိုယွေးဝဲလိုက်တာဖြစ်တယ်။ချစ်လွန်းလို့အတိခံလိုက်တာဖြစ်တယ်။တာဟာအဖေရဲ့တက်တည်ဖြစ်ပါတယ်။ငါတာမကြောက်နဲ့။မစိုးရိမ်နဲ့။အဖေတင့်ကိုအရာချစ်တယ်။ Okay နော်။ငါသမီးအဖေတင့်ကိုအရာချစ်တယ်။မကြောက်နဲ့နော်ကြာလားလုံခြုံစွာနေဘယ်ကိုင်းကနာမှာပဲနေနေအဖေချစ်တယ်ဘလို့ခံယူချက်မျိုးပဲရှိရှိအဖေချစ်တယ်လူမြောက်လည်းအဖေချစ်တယ်မလူမြောက်လည်းအဖေချစ်တယ်အကျင့်ကောင်းလည်းအဖေချစ်တယ်အကျင့်ဆိုးလည်းအဖေချစ်တယ်ဘလို့အမှုတော်ဆောင်ပဲဖြစ်ဖြစ်အဖေအားလုံးကိုချစ်တယ်โอเคနော်ရမှာဖြစ်ကြနဲ့ငါသားသမီးတွေစကားမများကြနဲ့တူမားတဲ့ကိုမန်တယ်လို့မပြောကြနဲ့အဖေတားတော့ကိုအရင်ချစ်တယ်အဖေသားတော့ကအရန်ချစ်တယ်အဖေအရန်တရိရတယ်မကြခင်မှာအဖေလာခေါ်မယ်အဖေမလာတဲ့အခါမှာအဖေရဲ့မိသားထဲမှာလုံခြုံစွာနေနော်အဖေကိုစိတ်ချနော်အဖေဘယ်တော့မှပြစ်မထားဘူးတနေ့တစ်ချိန်အဖေလာခေါ်မယ်အချိန်တိုင်းအဖေလာခေါ်မယ်ဒါအတွက်နေဖို့အဖေကောင်းကင်မှာအိမ်တွေအများကြီးပြင်ဆင်ထားတယ်ဒါတို့မကြံစီထားတဲ့အရာတွေမစင်းစားမိတဲ့အရာအားလုံးအံ့ဩလောက်အောင်အဖေပြင်ဆင်ထားတယ်အဖေကိုယုံနော်ကြာလာတာအဖေကိုယုံနော်ရမဖြစ်ကြနဲ့သူများကိုမဖိုက်နဲ့နော်သူမားနဲ့ကိုမနဲ့မပြောနဲ့အရာမကြီးမြတ်ချင်ကြပါနဲ့အဖေမိသားဟာတားတော့အတွက်လုံလောက်ပါလေနော်အရာသူများထက်မတားချင်ကြပါနဲ့သူများထက်မဖိုက်ချင်ကြပါနဲ့နော်ကြီးမြတ်လို့နှိမ်ချပါအဖေတို့နှိမ်ချပါအဖေတော်မှာတားတော့ရံဖြစ်လာတဲ့ခါမှာအဖေခြေဆီးပေးတယ်မဟုတ်ဘူးလားမမမြင်ဘူးလားယေရှုအားဖြင့်အဖေခြေဆီးပေးတယ်လေ။တားတော့ကိုခြေဆီးပေးတယ်လေ။ဒါကြောင့်ရမဖြစ်ကြပါနဲ့။နော်စကားမများကြပါနဲ့။ချစ်ချင်းမေတ္တာကအရေးကြီးဆုံးဖြစ်ပါတယ်။တားတို့တကူဘလောက်ပဲပြနိုင်ပြနိုင်၊နတ်ဆိုးဘလောက်ပဲမောင်းထုတ်နိုင်ပါစေ၊ပရောဖက်ဘလောက်ပဲပြုနိုင်ပါစေ။တားတို့ချစ်ချင်းမေတ္တာမရှိရင်အလကားပဲနော်။ကြာလား၊တားသမီးတွေအဖေအယောင်ချစ်တယ်နော်။ဒါကြောင့်အရေးကြီးဆုံးကဒီလောကမှာချစ်ချင်းမေတ္တာဖြစ်ပါတယ်။ကိုကိုလည်းချစ်ပါ။အဖေကိုလည်းချစ်ပါ။သူများကိုလည်းချစ်ပါโอเคเนาะဘာမှမဟုတ်တာနဲ့ရမဖြစ်ကြပါနဲ့အဖေသားတို့ကိုချစ်တယ်မစိုးရိမ်နဲ့အဖေဘတော်မှပြစ်မထားဘူးเนาะသားတို့တမီတို့အရာအတိုင်းအဖေချစ်တယ်အရာအတိုင်းအဖေကောင်းချီးပေးပါလေ